မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာပထမံဂါထာတော်ပထမံတကလက္ခဏမေကပတံဒုတိယတိတဒတမိဒတနာတောတမမိဒုနိမာတမတုတမိတုဝိပစီကမတောပထမေနဝိနာပထမံဂါထာတော်ကြီးကိုရိုသေစွာလေးစားစွာယုံကြည်စွာရွတ်ဖတ်ပြစေသင့်၏မရွတ်တစ်ချက်ရွတ်တစ်ချက်မလုံသင့်ပါပုံမှန်အားဖြင့်မှန်မှန်ကန်ကန်အနည်းဆုံး28ခေါက်အလယ်လတ်54ခေါက်အများဆုံးအကောင်းဆုံး108ခေါက်စီအောင်ရွတ်ပေးနိုင်ပါကအကျိုးမှာအနန္တဖြစ်၏အကျဉ်းချက်အနှောင်ဖွင့်များမှလွတ်မြောက်စီရ၏ထောင်ကျုံကပ်အမှုပြတနာများမှလင်းမြဲစွာလွတ်ကင်းစီရတတ်၏တရားတော်ရင်ဆိုင်ရမှုများတွင်အနိုင်ရစီနိုင်၏ပြောတိုင်းဆိုတိုင်းတောက်တာတိုင်းရရှိစေနိုင်ပါ၏တောတောင်တဲတွင်မူတာရဲတရိစ္ဆာန်များအစိတ်ရှိသောတတ္တဝါများပင်ချစ်ခင်လေးစားရ၏မိမိအားရံအန္တရာယ်မပြုနိုင်ပြီးတောတဲတောင်တဲရွာတဲမြို့တဲနေထိုင်ရင်လည်းတောဆောင်နှံ့များတောင်ဆောင်နှံ့များရုပ်ကစိုးနှံ့များဘုံမစိုးနှံ့များမြို့ဆောင်နှံ့ရွာဆောင်နှံ့များမိမိအားချစ်ခင်လေးစားရ၏အမြဲမပြတ်ကူညီမဆဆောင်လျှောက်ရစီဘေးဥပတ်အန္တရာယ်မှန်သမျှမကန့်မရောက်နိုင်တော့ကြည်လူအများနှံ့များချစ်ခင်မြတ်နိုးကြရကုန်၏ရန်သူများနှင့်တွေ့ပါကမိမိအားရှာမတွေ့ဘဲဖြစ်စေနိုင်၏ဩဇာအာဏာကြီးမား၏နေလပမာဖုံးတကူအာဏာကြီးမားစေ၏ဤပထမံဂါထာတော်ကြီးကိုအဋိဌံဝင်၍အားထုတ်မည်ဆိုပါလျှင်ဤစာအုပ်ဤတနည်းအားဖြင့်ပြသထားသောခြင်းဒီ၄နည်းနှင့်ကိုက်မိအောင်ပွားများအားထုတ်ရပါမည်ဂါထာတော်ကြီးကိုပရိစိတ်လျင်နေစဉ်ဂါထာ1000စီအောင်ရုပ်ပတ်တရစေအားထုတ်ကြရပါမည်အဋိဌံဝင်၍အားထုတ်ပါကအနည်းဆုံး9ရက်အဋိဌံဝင်၍အားထုတ်ရပါမည်ထို့နောက်တွင်ကအဋိဌံရက်45ရက်54ရက်အဋိဌံဝင်၍အားထုတ်ပွားများနိုင်ပါသည်နောက်ဆုံးစစ်မှာရက်ပေါင်း108ရက်အဋိဌံဝင်၍အားထုတ်သင့်ပါသည်108ရက်ထက်တော့မပူစီရပါဝိဇ္ဇာဇောကြီးထွက်ရပေါက်ပုဂ္ဂိုလ်များနှင့်ဆုံတွေ့နိုင်၏ကံပါရမီအလျောက်ဝိဇ္ဇာဉာဏ်များအဘိဉာဏ်များအတိအမြင်များရရှိစေနိုင်၏ကံပါရမီအလျောက်လည်းတိဋ္ဌိအမျိုးမျိုးပညာမျိုးမျိုးကိုရရှိစေနိုင်၏ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်များနှင့်၎င်းထွက်ရပဝိဇ္ဇာများနှင့်တော်၎င်းတွေ့မြင်ရတတ်ပြီးစကားစမိပြောဆိုရတတ်ပြီးထိုဝိဇ္ဇာပုဂ္ဂိုလ်များထံမှတိဋ္ဌိများပညာများအခေယများစာမများတို့ကိုလက်ခံရရှိစေနိုင်ပါသည်ထိုအခါမိမိသည်အာထုပုံကျင့်ပြီးလေးနီးတိုင်ဆက်လက်အာထုခြင်းဆက်လက်ပြီးဂါထာတော်ကိုပရိစိတ်သွားပါကထွေရပေါက်ပုဂ္ဂိုလ်များတိဋ္ဌိပဝိဇ္ဇာများညွန်ပြနေပေးလာသည့်အတိုင်းဆက်လက်ဆောင်ရွက်ရပါမည်ထိုအခါမိမိသည်တောက်တာတိုင်းရရှိလာတတ်၏တောက်တာတိုင်းပြည့်စုံလာစေတတ်၏ပြောတိုင်းဆိုတိုင်းဖြစ်၏အမိတ်အာနာပေးတိုင်းပြည့်စည်စေရတတ်၏စိတ်ချမ်းသာမှုစိတ်ပေါ်ပါမှုစိတ်တွက်လက်မှုစိတ်ငြိမ်းချမ်းမှုအပူတော်ကဗျာပါဒများကင်းပြောက်၍ချမ်းသာဒုက္ခမှန်သမျှတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးရရှိလာစေတော့၏ထို့ပြင်ဤပထမံဂါထာတော်ကြီးသည်လောကီဘက်တွင်အလိုအကျိုးများလာ၍အတုံးအစွဲစီရင်ပုံများလည်းများပြားလာပါသည်ထို့ကြောင့်ဤပထမံဂါထာတော်ကြီးကိုမိမိဉာဏ်ရှိတိုင်းစိတ်ဆန္ဒရှိတိုင်းအသုံးပြုနိုင်ပါသည်အလုံးစုံသောလူနတ်တတ္တဝါတို့သည်ချစ်ခင်နှစ်သက်၍ဘေးပြာနတ်တိမရှိလေတော့၏ဂါထာတော်များမန္တန်တော်များပရိတ်တော်များဂုံတော်များတရဏဂုံများအစွမ်းထက်ထက်မြင့်မြတ်အကျိုးပေးလာအောင်ကျင့်ဆောင်ပွားများအားထုတ်ရမည်အချက်73ချက်ဗုဒ္ဓဖျားရှင်၏ပရိတ်တော်များပဋ္ဌာန်းတရားတော်များဗုဒ္ဓဂုံတော်များဓမ္မဂုံတော်များတန်ခါဂုံတော်များအပါအဝင်ဖျားတရားတန်ခါတရဏဂုံ3ပါတရဏဂုံ30တရဏဂုံ54ပါးနှင့်တကွဖျားတရားတန်ကယရနာ3ပါးနှင့်ပတ်သက်နေသောဂါထာမန္တန်တော်များယရနာ3ပါးနှင့်ဆက်ဆက်နေသောဂါထာမန္တန်တော်များတို့ကိုရွတ်ဖတ်ခြင်းတရေဆဲခြင်းပရိစိတ်ခြင်းပွားများခြင်းပြုကြမည်ဆိုသောကကြီးကိုလက်တုတ်တင်၍တန်ရှင်းစင်ကြယ်ပါစေခကွေရေမိုးချိုးခြင်းတန်ရှင်းသောစင်ကြယ်သောအဝတ်ကိုဝတ်ခြင်းကငယ်အမွေးမက်သားများတုတ်လိန်ခြင်းပက်ပြန်းစီခြင်းဂကြီးစိတ်ကိုတန်ရှင်းစီ၍ပေါ်ပါတွက်လက်စွာထားခြင်းနစိတ်ရှုံးမှုစိတ်ဆင်းရဲမှုအပူတော့ကများမရှိစေခြင်းစလုံး
ိတ်ကိုတည်ငြိမ်စေ၍စိတ်ကိုကြည်လင်စွာထားခြင်းစလျင်ဖရာတရားတန်ကယရနာသုံးပါအမွေးတိုင်းစီမီးတိုင်းပန်းရေချမ်းစွမ်းစသည်များကိုကတ်လူပူဇော်ထားခြင်းစကွယ်ဆရာသမားမိဘတို့အားရည်စူး၍ပန်းရေချမ်းဖျောင်းတိုင်မီအမွေးတိုင်မီစွမ်းစသည်တို့ဖြင့်ပူဇော်လှူဒန်းထားခြင်းစက်မြင်စွဲဝါဒနာပါလျင်စိတ်ဝင်စားပါလျင်အထက်ထွက်ရပေါက်ဒိဋ္ဌိရှင်မဟိဋ္ဌိရှင်ပညာရှင်ကြီးများ၎င်းသမာဓိဝနာမင်းများသာသနာတော်ဆောက်နာမင်းကြီးများ၎င်းမိမိတတ်နိုင်သည်၍ပန်းရေချမ်းဖျောင်းနိုင်မီအမွှေးနိုင်မီရိုမျိုးစုံမုံမျိုးစုံတတိပွဲစသည်များဖြင့်ပူဇော်လှူဒန်းတားစေခြင်းဝါဒနာမပါခဲ့လျင်စိတ်မဝင်စားလျင်လောက်เสียမလိုပါဖျားတရားတန်ကဆရာမိဘတို့ကိုမူဝါဒနာပါသည်ဖြစ်စေမပါသည်ဖြစ်စေစိတ်ဝင်စားသည်ဖြစ်စေစိတ်မဝင်စားသည်ဖြစ်စေလောက်ကိုလောက်ရမည်ပူဇော်ရမည်ကရော့ရှိခိုးရမည်လှူဒန်းရမည်ဟုမှတ်သားထားကြပါလေညအထက်ပါကိစ္စများပြည့်စည်ပါကဖျားတရားတန်ကယရနာသုံးပါတို့အားရှိခိုးခြင်းကရော့ခြင်းကိုပြု၍ဗုဒ္ဓဖျားရှင်ထံတော်တွင်၅ပါးသီလတော်မြတ်ကိုခံယူပါစောက်တည်ပါတာတလင်းကြီးဤတို့ဖြင့်ငါးပါးသောသီလတော်မြတ်ကိုခံယူပြီးပါကမိမိရွတ်ဖတ်တရေဆရာမိဂါထာတော်မန္တန်တော်ပရိတ်တော်ဂုံတော်တို့အားအရိယပုတ်တပါးတည်းနှင့်အပြီးတထိုင်တည်းနှင့်အပြီးရွတ်ဖတ်တရေဆရာမိဟုဆိုလိုပါသည်ထောက်အောင်ပေအလုံးရွတ်ဖတ်တရေဆပြီးပါကအာလုံးသောတတဝဝေနိယများတမာတိဝနှကောင်းနှမက်များအား၎င်းသာသနာတော်ဆောက်နှမင်းများအား၎င်းအထက်ထွက်ရပေါက်ဆရာကြီးများဆရာတော်ကြီးများအား၎င်းအမျှပေးဝေပါမေတ္တာများလည်းပို့သပေးပါဓာတ်ရင်ကောင်းနောက်ဆုံးမှာမိမိဖြစ်စေခြင်းသာမိမိလိုခြင်းသာမိမိဆန္ဒရှိရာများကိုငားသာဆို၍ဆူတောင်းရပါမည်ဤချက်ပေါင်း73ချက်တို့ကိုအထူးလိုက်နာဆောင်ရွက်ရမည်ကိုအထူးသတိပြုကြပါလေ။ဤကိစ္စသည်အထက်တန်းကြသောဖျားတရားတန်ကယရတာ၃ပါးနှင့်သက်ဆိုင်သောဂါထာမန္တန်ပရိပဋ္ဌာန်မန္တမြဤအတိုင်းချက်သုံးရမည်။ရုပ်ပုံရုပ်နည်းတရစေပုံနိနေတယဖြစ်ပါသည်။ဤချက်ပေါင်း73ချက်နှင့်ညီညွတ်အောင်ရုပ်ဖတ်တရစေပွားများကြပါလေဟုမှာကြားအပ်ပါသည်။သောမတာလင်မိမိရွတ်ဖတ်သောဂါထာတော်များမန္တန်တော်များပရိတ်တော်များဂုံတော်များသည်အစွမ်းထက်ထက်မြက်မြက်အကျိုးပေးလာပါလိမ့်မည်ဤချက်73ချက်နှင့်မညီညွတ်ပါကထင်သလောက်မှန်သလောက်အကျိုးမရနိုင်တော့ပြီထင်သလောက်မှန်သလောက်လည်းအကျိုးမပြည့်စည်နိုင်တော့ပြီဂါထာတော်များမန္တန်တော်များပရိတ်တော်များဂုံတော်များတရဏဂူများသည်လည်းဤချက်73ချက်နှင့်ညီညွတ်အောင်ပြည့်စုံအောင်ကျင့်ဆောင်ပွားများအားထုတ်ရမည်ဟုအမြဲဆွဲမှတ်ယူထားရမည်ဖြစ်ပါသည်ဤချက်73ချက်များကိုသူတော်ကောင်းပေါင်းတို့အထူးသတိပြုကြပါလေအားထားနိုင်ကြပါစေပြည်မြို့ဝေပုံလာယာမကျောင်းတိုက်ဗရာဏနာယကမဟာတတ္တံမဇောတိကတရအက္ကမဟာတတ္တံမဇောတိကတရဗတ္တန္တဝေပုံလာဆရာတော်ကြီးရေးသားချီးမြှင့်တော်မူသည့်ယရဏတ္တယမဟာတိဋ္ဌိဂါထာမန္တန်ချံ